track, man. ပြောဘူးရဲ့လူတွေကိုကြည့်ပေါင်းတယ်ကျွန်တော်ပေါင်းခဲ့တဲ့မိတ်ဆွေတွေလည်းပြောင်းတယ်လူတွေကငွေရှိရင်ဘာလို့လို့အကောင်းတယ်ငွေမရှိရင်အရာမှန်ကမြတ်ကမြောင်းတယ်လူသားတိုင်းကကိုယ်ခံပေရတယ်ပြောင်းတယ်စိတ်သက်တွေကဥစ္စာပစ္စည်းတွေကြောင့်မကောင်းခဲ့တစ်ချိန်ချိန်မှာအကြောင်းမဲ့ဇီဝင်ချုပ်ခါခေါင်းထဲကအိဆက်ကနောက်ဘဝသူပြောင်းတယ်ဖြီးသွားရင်အလုံးအီးသွားပြီလားဒါမှမဟုတ်နောက်ဘဝကိုအစ်စ်ကပြက်စားအစ်စ်ကကံများကိုထိတ်ကပန်ထားပြီးဘဝအစ်စ်ကနေစစ်ကပြက်စားလူဘဝစခုံပေါ်မှာအနေတဲ့ငါကနေတချို့တော့မြစ်တာတွေကငွေရှိမှရခြင်းစကြရာတဲ့နဲ့အကြီးဆုံးဖျားသခင်ဆိုရင်ပတ်စံတွေကိုဘဲကလက်မျိုးထိုးကပြခြင်းနေ့တွေညတွေကတဖြည်းဖြည်းကုံဆုံးလာတယ်စီးစိန်တွေကိုတတ်မှတ်စွာကုန်းရှာခဲ့တည်သွားရင်အားလုံးကိုစွန့်ခွာမဲ့တုံ့တန်ဟာလူတွေအတွက်အငြိမ်းချမ်းဆုံးသောအိပ်ရာတွေချို့တွေကငွေရှိမှပေါင်းခြင်းတယ်ချို့တွေကအစင်နှခွဲကမကောင်းမြင်ခဲ့လူပေါင်းစီးနေစီးကန်းတွေကနှိမ့်ချခြင်းတရားမဝင်ကိုမရှိဘူးလို့ရရှောင်းနေရတော့လမ်းတွေအေးချမ်းမှုတွေဘယ်တော့မှလမ်းမမြင်တူရောင်တွေကိုဘဲကပျော်ရွှင်မှုရဲ့ကန်းထက်လူဘဝကိုရောက်ရှိလာတဲ့မျက်လုံးမိတ်ကဆန်းရင်တေသွားတော့လေလွမ်းသူတို့ရဲ့ပန်းချင်းအခန်းငယ်တဲ့တိုင်းမှောက်မဲခြင်းနဲ့ပြင်းတဲ့စာရိတာတွေဟာစောက်အုပ်ထဲမှာပဲရှိလျက်လက်တွေဘဝမှာယူသားခြင်းနဲ့ပြက်ကွက်အမားတွေကအမှန်တရားကိုအနာယူကတတ်ဖြတ်ခတိတွေပေးနေကြပြီးယုံအောင်လို့အထက်ထက်အဂတိတွေကိုငွေနဲ့ပေါက်ကဖြောင်းပြက်စိတ်တက်တွေကယုံဖို့ကောင်းတဲ့နောက်ထက်မနာလိုမှုတွေကစိတ်ဝကွက်အောင်ရက်ဆက်မြင့်တာတွေကလောဘစောကြောင့်ငတ်ပြက်ဘဝကိုစိတ်ဝတ်တစ်ခုလိုနားလေကတတ်ဖြတ်လူပြည့်ရဲ့အတစင်းနဲ့ဗမာပြည့်ရဲ့အတစင်းထိဆက်သွိုင်းတော့မှဒါရီကမရက်တဲ့လူလောကကြီးထဲမှာဘသူတွေမှန်နေလဲရာရာကောင်းဆိုညာကိုဘသူတွေကြံစီလဲရက်တန်းမှာလိုဝမ်းနဲ့ကတချို့အော်ပြေကောင်းကိုတွေးကအိမ်မကနိုးလက်ပြဘဝမှာတော့ဘာကကြားတော့ဆိုရင်မင်းဟာသူ့ရဲ့သားကောင်းမျိုးရိုးသားချင်းတွေတဲ့ဆောင်လာကြတယ်လူဘဝရောက်ဖို့အရာရာရှင်းတိုင်းလာရတယ်စိတ်ထားကောင်းတဲ့လူဆိုတာဒီလောကမှာရှားတယ်ဘလောက်ကောင်းကောင်းလဲငွေမရှိရထားခဲ့အပေါ်ရန်တွေပဲသာဒီလောကမှာများတယ်ကိုဖို့ပဲကိုတိရဲ့လူတွေရဲ့အနာဝဲလိုချင်တာရရဲ့အချိန်ပြုံးပြကြပြီးလိုချင်တာမရရဲ့အချိန်မုန်းသွားကြတယ်နေ့တွေညတွေကတဖြည်းဖြည်းကုံဆုံးလာတယ်စီးစိန်တွေကိုတတ်မစွာကုန်းရှာခဲ့တည်သွားရင်အားလုံးကိုစွန့်ခွာမဲ့တုတ်တန်ဟာလူတွေအတွက်အငြိမ်းချမ်းဆုံးသောအိပ်ရာချို့တွေကငွေရှိမှပေါင်းခြင်းတယ်ချို့တွေကအစင်နှခွက်ကမကောင်းမြင်ခဲ့လူပေါင်းစီးမင်းစီးကန်းတွေကနှိမ့်ချခြင်းတရားမဝင်ကုန်းမရှိသူတို့ရဲ့ရှောင်းနေရသောလမ်းစဉ်လောကကြီးရဲ့မဘသူရဲ့နာနေလဲရာရာကောင်းဆိုညာကိုဘသူရဲ့ကြံစီတဲ့ရတန်းမှာမျိုးဝန်းနဲ့ကတချို့အော်ဟစ်ကောင်းတွေငါအိမ်မကနိုးလက်ပြဝါမနောဘာကကြားတဲ့ကောင်းဆိုရင်မင်းအောင်သူ့ရဲ့သားကောင်းမျိုး